ပြည့်ရင်နေတန်တရာဘောဒုက္ခမိချက်ကနေတဲ့လူတွေနဲ့ဝိပယောဘောဒုက္ခဖွဲ့ခွာလို့ရှိနေဆင်းရဲတယ်တနေ့ကျရင်ဖွဲ့ခွာရမှာပဲတနေ့ကျရင်ရှင်ဝဲလက်ခွာရမယ်သိဝဲလက်ခွာရမယ်အဲ့ဒါတွေကိုကြိုတင်ပြီးတော့နှလုံးသွင်းရမယ်ဆင်ញင်ရမယ်နှလုံးသွင်းဆင်ញင်တာတဲ့ခါကျတကယ်တကယ်ဖွဲ့ခွာတဲ့ခါကျတော့တတ်တာကွန်မရဘူးလားအဲအဲ့လိုတတ်တာကွန်ရအောင်ဘုရားဟောတာနှုတ်ဆိုအန
ada ကျွတ်တယ်ကိုရမှာပဲအဲခင်တဲ့လူတွေလည်းခွဲရမှာပဲဒါတွေမိဘတွေလည်းခွဲရမှာဒါနေ့ခင်မုန်းတွေလည်းခွဲရမှာပဲအစိုးရကျုပ်ပြီးနှလုံးသွင်းရကိုရအောင်မယ်နိုင်အောင်မသိအောင်မခွဲရအောင်မယ်ဒါတွေအလုံးလုံးရမယ်အလုံးသဘောတွေမလားမှန်ပါဗျာဟုတ်နေပိန်နေတမျိုးတဲ့အလုံးမဟုတ်ဘူးနော်ရောကြီးတို့အဲ့ဒါအလုံးတွေကြီးပြိကတော့မှအဲ့ဒါတွေမပါဘူးလားမှန်ပါဗျာအဲအဲ့ဒါလေးစင်စင်တင်းတဲ့အခါစင်န
ကျွန်တော်တို့ကအဲ့ဒါကိုလည်းစင်ရရတယ်ဟိုရအောင်မနိုင်ရအောင်မတရားအောင်မတရားအောင်မရကန်းတယ်မှာလေဘုရားကြားဘူးတယ်မလားရကန်းခိုင်းတဲ့တရားဟုတ်မတရားအောင်မသမချင်တဲ့တရားဟုတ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 ်မအဲ့လိုလိုလိုတော့နောက်ဆုံးနေ့မြတ်စွာဘုရားပြန်လာတရားဟောတဲ့အခါကျတော့အဲ့ဒီပြေးကြတယ်မှာသူတယောက်လည်းတော့မှဖြစ်သွားတယ်မလား အဲ့ဆင်းရဲတဲ့တရားကနေပြောရှင်မတဲ့တရားကိုထောက်ကူပေးတာမလားအဲဒါကြောင့်မလို့ရောက်ပြီလို့ကိုယ်ကဉာဏ်မကြီးပါပဲနဲ့ခိတိမိမိသမာဓိမရပဲနဲ့သိတယ်လို့လူတွေလုပ်မနေကြနဲ့ဟုတ်လားအဲသမထလည်းမဖြစ်ဝိပဿနာလည်းမဖြစ်ဘာမှမဖြစ်အချောင်းအဲ့လိုဖြစ်သွားမယ်ဘုရားဘုရားဆိုလည်းဘုရားဘုရားသေချာပွားအရဟံဆိုလည်းအရဟံပွားဒါအိမ်ထဲမှာလည်းလုံးဝမဲ့အလုပ်တွေမလားမြတ်စွာဘုရားတတိပဋ္
เนี่ยบากรรมฐานบัวเลยเนี่ยบากรรมฐานบัวเลยตรุเปล่าจ๋าเจ้าไม่เดียวแล้วกูเอาลูกเจอได้ดุนยาชี้เหรอล่ะเออเนี่ยบะโลวะตะเรงาบะโลวะยามะเลยโหดมะล่ะโหรู้ว่านี่บะโลกรรมฐานบัวเลยนี่กูบะโลกรรมฐานบัวเลยงาอายุสุบัวเลยฮะงาတော့งาแกนุบัตนาบัวเลยงาเวรานุบัตนาบัวเลยงาไสตานุบัตนาบัวเลยงาธรรมานุบัตนาบัวเลยเฮ้ทีนี้โหมาบ่าวล่ะดูတော့บะรีไสตาတော့มาอุ่นนี่อ้อมนี่ขันมาไสชะอุ่นอ้อมอ่ะพะยาบาลีตัวมามีย
တော်ရီရိုးရိုးစိတ်ပါရိုးရိုးစိတ်တဲ့တကူတို့ရတာပဲဟုတ်တယ်မလားမိုးမလင်းတာတွေဘာတွေလုပ်နေနေကိုကကိုရိုးရိုးဂုံတော်ပဲစိတ်ဂျိုသက်တွေဘာတွေမလုပ်ဘူးဘုရားတရားတော်မှာဂျိုသက်တွေမပါဘူးခလားအဲဘုရားဂုံတော်ကကျေးဇူးပြုတာဂျိုသက်ကကျေးဇူးပြုတာမဟုတ်ဘူးနော်ဂုံတော်မှာဂျိုသက်ကတက်ဖုံးဟုတ်လားဂုံတော်ကကျေးဇူးပြုတဲ့အမတန်ဘုရားနဲ့ဂုံတော်ကကျေးဇူးပြုတဲ့ဂျိုသက်စိတ်တော်တဲ့အမလေးတခါတည်းအဲ့ဒါဘုရားဘာသာထေရဝါဒကိုမဟာယာနတက်ဖုံးတော်တာပဲဟုတ်လားအဲ့တော့ဘုရားကြီးတို့ကိုသွားလာလောက်ကင်ရှားသားတော်ကြတမထပွားရင်ဘုရားစင်ရင်စင်ရင်ကိုကကိုအားထုတ်တဲ့အခါကျတော့ဟောသေးစရာရှုမှတ်သုသက်သက်ရှုမှတ်အဲ့လိုရှုမှတ်လို့ရှိရင်ဝိပဿနာယောဂီဟာခိန်းတဲ့တရားတွေရနေလို့မှာဖိုးတန်တဲ့အလုပ်တွေကိုလုပ်ပြရမရောဘူးလားခိန်းတဲ့တရားဆိုဥညပြောခဲ့ပြီသာသနာတော်ကြီးနဲ့ပြုဖို့ခိန်းနေနောက်တစ်ခါသာသနာထွန်းလာရအရမနေရဖို့ခိန်းနေသမ္မာဒိဋ္ဌိအယူမှန်ရှိဖို့ခိန်းနေမျက်စိနာနှာခေါင်းလျာကိုယ်စိတ်ဆိုတဲ့အကြည်တ6ပါးပြည့်စုံမှုကောင်းမှုမှုခဲရင်နဲ့ခဲရင်တရား၄ပါးရမှာဟုတ်လားခဲရင်တရား၄ပါးရတိုင်းကောင်းမြတ်တဲ့အလုပ်၄ခုကိုလုပ်ပါညရှိသူတော်ကောင်းတွေကိုမိဝဲရှိကြရမယ်ညရှိသူတော်ကောင်းတွေရဲ့သစ္စာတရားတွေသတိပဋ္ဌာန်တရားတွေဥသာပေးပြီးတော့နာကြရမယ်နှလုံးသွင်းမှန်ကန်ရမယ်နောက်တစ်ခါအားထုတ်ရမယ်ဒါကောင်းမြတ်တဲ့အလုပ်၄ခုမလားသောတာပန်ဖြစ်ကြောင်း၄ပါးအဲ့ဒီညာကြီးတို့ကောင်းနေမြူဝဲစီကနေလည်းတရားတွေလည်းနားနေကြတာပဲဒီယောဂီတွေမှာဟောတရားနာရင်ကြတော့သတိပဋ္ဌာန်တရားတွေနာရတယ်သစ္စာတရားတွေနာရတယ်ကြောင်းကျိုးတရားတွေနာရတယ်ယောဂီတွေအများသောအားဖြင့်ဝိပဿနာယောဂီတွေကျေးဇူးတော်ရှင်မသီဆရာတော်ဘုရားကြီးနဲ့အားထုတ်ကြတဲ့ယောဂီတွေနေလို့အားထုတ်တဲ့အခါမှာအားထုတ်တဲ့အခါမှာလည်းစူးစူးဆိုင်ဆိုင်ကျိုးစကားအားထုတ်တယ်ဒီတရားနဲ့ပတ်သက်တဲ့သိတဲ့သိတဲ့အားတွေလည်းပဲကြိုတင်ပြီးတော့သိထားတယ်တို့တမိသိထားတဲ့နည်းဆိုတာကဩဝိပဿနာဆိုတာဉာဏ်ပညာပြဋ္ဌာန်းနေဝိပဿနာအာထုတ်နေတယ်ဆိုတာပရမတ်ကိုရောက်အောင်အာထုတ်ရတယ်ဓာိုင်းနေဆရာတွေဆွဲတရားမလို့ဘူးနော်ဝိပဿနာအာထုတ်တော့ဘယ်ကိုရောက်အောင်အာထုတ်ရလဲပရမတ်ကိုရောက်ပရမတ်ရောက်မှဝိပဿနာဉာဏ်ဖြစ်မှာပေါ့အဲပရမတ်ကိုရောက်အောင်အာထုတ်ပရမတ်ဆိုတာတုံညတဓမ္မတွေပဲတုံညတဓမ္မကိုအာထုတ်တဲ့အခါမှာနှလုံးသွင်းရတယ်ဒီတုံညတဓမ္မတွေလည်းများများနာကြတာ
ညာကြတာကနာစားတာအခုလုံးကယုတ်နာမှာသင်္ခါရတရားတွေပဲဟိညာညာနာကြတာတဲ့အခါကျတော့မှအော်ငါတို့ညာကြတာနာစားတာထိတာထိတာအကုန်လုံးယုတ်ညာနေပါလားယုတ်ညာနေဖြစ်ဖြစ်နေပါလားဒါဆင်ញင်တဲ့အပိုင်းတော့ရောက်ပြီအဲ့လိုဆင်ញင်တဲ့အပိုင်းမှာခဏခဏဆင်ញင်ကျွမ်းကျင်ထားတဲ့အခါကျတော့ဟောဖောင်းပိတ်မှတ်တဲ့အခါကျတော့တန်မြတ်ရှင်းသွားတယ်ဖောင်းပိတ်ဆိုတာက တတိအားနေသေးလို့တစ်ခုခုနဲ့ခြေတိုင်လှုပ်ပြရဝင်တဲ့ဖက်တယ်ပဲဖြစ်ဖောင်းနေပိနေပဲဖြစ်ရေတော့ရှင်မာတိဆရာတို့တိုင်းကြီးမှာဖောင်းပိကိုဦးစားပေးမှတ်တယ်အဲ့မှာခြေတိုင်နေနဲ့တမာတိအောင်ဖောင်းနေပိနေအစိုးပြညကိုမှတ်တာမဟုတ်ဘူးဘိုက်ကြီးကိုမှတ်တာလည်းမဟုတ်ဘူးဘာကိုမြင်အောင်ရှုမှရတာလဲတဘောကိုတဘောကိုရောက်ပြီတို့ဘာမြင်အောင်ရှုမှရတာလဲအဲလှုပ်ရှားတဲ့သဘောလေးမလား ရှင်းကိုလှုပ်သွားတဲ့သဘောလေးနောက်ကိုပြန်လှုပ်တဲ့သဘောလေးရှင်းကိုလှုပ်သွားတဲ့သဘောနောက်ကိုပြန်လှုပ်တဲ့သဘောလေးရှင်းကိုလှုပ်သွားတဲ့သဘောနောက်ကိုပြန်လှုပ်တဲ့သဘောလေးရုပ်ရုပ်ခန္ဓာကိုယ်မှာဒါပဲရှိတယ်မလားလှုပ်ရှားတဲ့သဘောလေးကဘာတရားပါလိမ့်ရုပ်တရားမှတ်တဲ့သဘောလေးကအော်ရုပ်နဲ့နှမသင်္ခါရတရားတွေပဲလို့ဘုရားဟောတာကမှန်ဦးလားမှန်ပါဗျာလှုပ်ရှားတဲ့သဘောလေးကလည်းငါလည်းမ
Aduh, ngangau sama saya itu mula. Oh, tahunya ada damar itu nale naya re tidak dia. Kepo mana mula dia? Tahunya ada bawa luda, kodan itu air apa ya? Luda tadi karena gua ya kodan amu. Nanti ya cerau lo bersih deh. Di karena gua, kodan mula. Di karena gua sokolo kuliah kodan amu. Di tahunya ada damar itu tini deh pienya. Ari pienya wo, tauban beri damari. Ari damari wo abe deh pila. Tidak ada mari dia boleh na yo itu, dia cuti kan? Hello, ngapa siapa di lade Saudi ada? Ini dia, tamu lade di lade Saudi ada. Cuma dah lebe. Tama wajah, tama adri, tama tamari itu. Oh tamari, macam ni bawa luar lah. Tamari macam ni bawa luar, tama tamari macam ni bawa luar. Dia le na dah, hello tu le mangkai ni. Dia na malu sih, ngapa dia pau, ngapa dia, pau bayi malu ni aku ngapa dia. Dia ni apa? Ha, ngapa dia belok dia ni dah mesti. Hello, dua ni amalah, kau pun macam saya, kain di jauh mana amalah. Lepas ni kain ni, seni ni, nampak jauh ni, no jauh itu. Hello, mama, dia nama ada kat sana. Ngapai dia perlu sih ni, dari tadi dia belok sih dia berangkat ni, macam mau lah yo. Ngapai dia mama kau pergi, jauh jauh dia tu boleh cikai nama lah. Kain ni dia tu, jauh jauh ni salah balik kain dia cikai nama aku. Tapi kalau cium itu, air mat down dia ni dia boleh dia mesti ulah. Air dia boleh cikai nama lah. Tiada ni yang marah dia dia boleh mesti ulah. Air tekuru, kain dia down dia boleh dia cipta. Domo kian yang marah dia boleh dia boleh dia dah boleh tiap cuma ya nama lah. Air marah dia boleh dia boleh ada menjauh dia apa? Nada tu hobi. Hobi ni menjauh dia apa? Perlu dia apa nama lah? Air aku buat apa sih? Di mana dia nanti dia nama lah? Oh, China di dia mana ni bahaya bawa balik. Oh, yang ni nampelu, payah mana ni jadi ngah bahaya di nanti luar. Teka ya dari sini. Perlu, buat nak cuma ni bahaya payah mana dari dia mesti ada suatu orang dah lah. Kau aku dari dia berdua lah. Dan dia nama di dia bawa dia mah boh. Oh, boleh pinjam kalau jaga dah boleh pe. Nanti dia turun marah dah boleh turun dah boleh. Oh, mana ni dah ni dia hidup di dunia jauh jauh. Ah, nalar mau betul leh mau busro. Tega hari jadi ngah tu, doa ulah. Ada ngah orang bawa baju ke dalam, kuku baju ni dalam. Mila coba, tapi dia lu mau buke. Oh, lu dah jadi ngah lu mau buke tu. Tu apa yang lara boleh? Pe piang doa, tu aku pertama nolo lu, bahalu lu. Tapi coba ni dia lu dia tu buke halah. Aku lu mau buke tu. Oh, peramal ini dia, no jom nanti nak tahu, jom nanti nak lihat ramu. Tu di naga dua tiga lah, tu rupanya lah, tu tu alu teh ni lah. Lumau buaya alu teh ni. Jauh itu, jom tu tiari, nanti ni dah bawa beli ni, no. Agu ni ada kanan apa malah? Jinnya ni dia yang lu, peramal ini dia jom nanti, tu dia mana malah? Jinnya ni dia dia, me peramal ini dia dia, me jinnya peramal sabi dole dia. Wibat nanti lah, bab dia dah baik. Jenya dia dah ni, tiang ni ni, wibat nama siapa bu? Wibat nama siapa tiang lo ni ramu bu? Peti padri si dah kong ni ramu, eh, peti peti padri si yang kong ni, tamara sahli lah si dah ber, peti si yang si dah ber, tam peti dah lah si, peti padri si dah ber, tak boleh leh ya dah ber, ti ti bo bo ti kamu bu, wibat nama apa sih boleh? Ti bo,
ตบอดีอะไรโกตี้บ่ไอ้ตบอดีอะไรนี่เปียงๆนี่ดาดิปุ๊บตี้อ่องลงกะวิบัตตนาเจตสิรอจินฉันเนี่ยเสียรอเสียยะอลุเป้กูจะต้องวยเลวยชื่อบาดะน่าจะบาล่ะวิบัตตนาตัวปัญญาปัดท่านเนี่ยวิบัตตนาตัวตี้อ่องลงกะบ่ตี้อ่องลงกะตี้อ่องลงกะโซโลจินไส้กูละมามาดอกไส้กูละแบบอติ้งซั่วแท้ดาเว้มันจะต้องวนซั่วแท้ไส้กูละแท้ๆๆๆไส้กูละมาดอกไท้ๆๆก็ซั่วมาแต่ไอ้ดอกวิบัตตนาผิดบ่าวล่ะเอ้ตมะรีได้หยอกบ่ตมะร
ုတမာရီလုံသွားတာအဲ့ဒါအဲတမာရီလုံလို့လုံမမကြည့်ကိုစလုပ်ပေးရလုပ်ငန်းကိုတေးတခြားကြည်ကြည်ညံ့ညံ့နားထောင်ရဝိပဿနာဆိုတာရော့အင်းအရဟံဘွားသွားလောက်လေးနဲ့ပြီးတာမဟုတ်ဘူးအဲ့ဒါတမထဝိပဿနာဆိုတာအကြောင်းမျိုးတွေကိုတက်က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 ကထက်ကတက်ကနာရမယ်အလုံးနဲ့တရားနဲ့ခရကိုက်ကြည့်ရမယ်ကိုခေါ်တဲ့တရားနဲ့အလုံးနဲ့အလုံးနဲ့ဩအဝင်ခွင့်ရပြည့်ရလားတကယ်ရောကိုသဘောပေါက်ရဲ့လားဟောဟောဒါရုပ်ကိန်းတန်နေတော့ဟောနေတာပဲဆရာသမားတွေရုပ်ဆိုတာဘာလဲကိုကမေးခွန်းထုတ်ဖို့မလိုဘူးလားဟုတ်ပါရဲ့ခင်ဗျာကိုရုပ်ကိုသိရဲ့လားကိုဆန်းသိရရှင်မယားအတူတူညံနေရမက်တွေဖွေအောင်ရနေပြီဒါလေးသိဖွယ်လေးပဲလို့အမိနဲ့အဲ့ဒါတွေတော့ဟိုမှာတကယ်မလုပ်တဲ့ပုံနဲ့သွားမေးလို့ကိုကမပြောတတ်ဘူးဆိုလို့ရှိရင်သိခါမကြဘူးလားအဲလှုပ်ရှားနေတဲ့ဘောကဘာတရားပါလဲရုပ်တရားပါဘူးဘူးအေးနေတာကရုပ်တရားပါဘောက်ပြန်နေတာကရုပ်တရားပါအဲရုပ်တရားကိုရုပ်တရားမှန်းသိရမယ်ဘောက်နဲ့ပိနေသွားလှုပ်ရှားရမလားအဲ့ဒါဘာတရားပါလိမ့်ရုပ်တရားရုပ်တရားဘောက်နဲ့ပိနေတာကရုပ်တရားထိုင်တဲ့ကမာရပြောတာလည်းမရှိဘူးလားမရှိပါဘူးမာရပြောတာလည်းဘာတရားပါလိမ့်ချွေးတွေထွက်လာတယ်တဲ့ယိုစီးလာတယ်အဲ့ဒါဘာတရားပါလိမ့်ရုပ်တရားပါတခါတရံခန္ဓာကိုယ်ကြီးကပူတာလည်းမရှိဘူးလားရှိပါတယ်တခါတရံမအေးဘူးလားရှိပါတယ်အဲ့ဒါဘာတရားပါလိမ့်ရှိပါတယ်ဩယုတ်တရားယုတ်ဉာဏ်နဲ့ဟိုးမှာဖားလေးတကောင်တရားနာတာကုသိုလ်လည်းမသိအကုသိုလ်လည်းမသိယုတ်ဉာဏ်နဲ့ဘယ်သိမလဲဖားမလားဖားဆိုတော့တိရစ္ဆာန်ဘယ်သိအဲ့တော့မသိတာတော့မှပဲသေသွားတဲ့အခါနတ်သားဘွားဖြစ်တယ်မလားရှိပါတယ်ယောဂီကယုတ်ဉာဏ်နဲ့သေချာသိပြီအဲ့ဒါနှလုံးသွင်းပြီးသေလို့ရှိရင်သုခရိတော့ကျိန်းနေမရောက်နိုင်ဘူးလားရှိပါတယ်အဲဒါကြောင့်မို့ယုံ nant သိရအမှန်တန်ဖို့မနာဘူးလားဟုတ်ပါပါခင်ဗျာဟိုးဇလန်းတစ်ခုမှာပုံနာလင်မယားနှစ်ယောက်အဦးဖျားကိုလှူလက်ရှိတယ်ပုံနာလင်မယားနှစ်ယောက်နိုင်ပုံနာလင်မယားနှစ်ယောက်ကိုမြတ်စွာဘုရားသွားပြီးတော့ဆွမ်းခံတဲ့အခါကျင်းကျုပ်ပဲပြောပါတော့မက်လာပြီးတော့တခါကြီးကဆွမ်းလောင်းပြီပထမတော့ဟိုဘက်လှည့်စားနေမသိသမီးမမသိအောင်လုပ်ထားတာနောက်ကျတော့လာလောင်းတော့လောင်းတဲ့အခါကျတော့အရှင်မယားဘိက္ခုဘိက္ခုလို့ခေါ်နေတာဘာဖြစ်လို့ခေါ်ပါလဲယုံ nant တွေကိုယုံ nant တွေပြက်စီးမှလည်းပဲดาวမစိုးရင်ရုပ်ရည်နဲ့နေပေါ်မှာလည်းပဲမသိမ့်ပိုက်ဘူးမตายရဘူးဒါကြောင့်မလို့ဘိက္ခုလို့ခေါ်တယ်တခါတည်းကအနာဂံတိတာနေရောမရရောဟိုတော့ကရုပ်ရည်နဲ့နေအတန်ကြားခဲ့တာဟုတ်အခုကရုပ်ရည်နဲ့နေအတန်လဲကြာတော့တခါတည်းကိုညာနေနေတက်ပြီးတော့အဲ့တထိုင်နေပဲတခါတည်းမြတ်စွာဘုရားဆုံးလုံးရင်းနဲ့အနာဂံနေဖြစ်ကုန်ကြာရုပ်ရည်နဲ့နေသိရတဲ့တန်ဖိုးဟာအမှန်တမ်းမကြည့်ကြဘူးလားကြည့်ကြပါတယ်အဲဘုရားဒီခဏခဏနားရတဲ့ခါကလည်းရိုးနေကြအောင်ရုပ်ရည်နဲ့နေသိရင်ပြစ္ဆုတ်ပံမှာလဲသောကပိဋိဝါတွေငြိမ့်နေနောင်အတွက်မညံဖုန်ညာလည်းပဲထောက်ပံ့ဖြစ်တယ်။တရားအထုတ်တဲ့အခါမှာတခါတရံကြရောယူစိတ်ကလေးတီးပြီးတော့စက်ကြဝလာအပြင်ကိုတယောက်တည်းသွားထိုင်နေရတယ်လို့အမတန်ရစ်ကျက်တဲ့ယောဂီတွေဖြစ်တာဘူးလား။ဖြစ်တာပါရဲ့ခင်ဗျာ။အဲ့လိုဖြစ်လာတဲ့အခါကျတော့ငါဗာမင်းဖြစ်တယ်ငါဘယ်မင်းရောက်နေသလဲ။ဒါပြီ။ကိုယ်တမာရီနဲ့ကိုကြောက်လာတယ်။ငါဘယ်မင်းရောက်နေသလဲ။ဟဲ့ငါဗာမင်းဖြစ်တော့မှလဲ။တယောက်တည်းတခါတည်းတိတယ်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 အသိစိတ်ကလေးတလုံးနဲ့အဲ့ကြအဲ့ဒီကတန်ရရဝင်လာငါဘယ်နဲ့ရောက်နေတယ်။ဟာငါမမရှိတဲ့ငါဘယ်နဲ့ရောက်နေတယ်ဝင်လာပြီ။ရောယူသဘောပါရဲ့လား။ပါပါခင်ဗျာ။တတိရှိရှိနဲ့ဆိုဟိုဘက်ကိုကူးသွားရော။တတိကမရှိတော့ဘူး။ဘာလို့မရှိလဲ။ရုပ်နဲ့ဓမ္မသင်္ခါရတရားကြားနာနှလုံးမသွင်းထားတဲ့ခါကျတော့ငါဘယ်နဲ့ရောက်လဲ။ငါဘာမှဖြစ်တော့မလဲ။တမာရီကတကယ်တီးတိုင်းကြောက်เสียလို့ဖြစ်လာတယ်။တကယ်တီးတာစီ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 နဲ့ရေတွေနဲ့ငောကတော့ဖြစ်လာ။ကြောက်လာရော။ဘယ်နဲ့ရောက်နေလဲဘယ်နဲ့ရောက်နေတယ်နောက်ကျတော့ပြန်ပေါ်လာဘွာ။မရတော့။ဒါတိရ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 နေအောင်မအောင်မလားမှန်ပါဗျာအဲရုံနဲ့ဓမ္မသိထားတာကအချီးကြီးမဖြစ်ဘူးဗျဘာမှအလုံးမလုံးပြပုံကိုယ်တရားတော့ဒါပြောရုံမရတာပေါ့တကယ်လုံးတဲ့ပုံကိုယ်တရားလုံးတဲ့နေရာမှာအသုံးဝင်နေယောဂဝိရလေးနှိမ့်ဆက်လာတယ်နားရည်တင်နေကြိုက်တယ်ခဲတယ်ဟာယောဂရီမျိုးစုံပေါ့ဗျဖြစ်လာတယ်မဖြစ်လာတဲ့အခါကျတော့ငါမှဖြစ်မှဖြစ်ရသေးခြင်းနှလုံးမသွင်းနိုင်အဲ့ဒါမလာဘူးလားမှန်ပါဗျာယောဂဓမ္မမကြခဏနှလုံးသွင်းထားတဲ့ပုံကအော်ပေါ်ပြတော်ပြတာတာအရှုခံလာတာဟုတ်တယ်မလားနာရတိကနာရတိကြိုက်တာတွေခဲတာတွေအရှုခံလာတာမလားမှန်ပါဗျာအေဟိပတိကောအေဟိလာဘပတ္တကျုပ်ကိုရှုပါနာရအနာယောဂါခေါ်တယ်လေအေဟိမကျုပ်ကြိုက်နေတယ်ဗျာနားနေတယ်ဗျာလာဘလာဘလာဘအနာယောဂါခေါ်တယ်
Macam apa orang malah? Dia tanda ini gua ni lah. Tambah bati dia boh. Orang dekat ni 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 lah, nari nari kain lagi dia gay dekat ni. Tiada yang beti dia ni ane cuma lah. Siapa ni tadi dua ni nak jinjal lagi? Cuma dah dah tadi. Aiy, dah boleh ni, jauh ni ni dari, ni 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 dari beti dah dah. Jinjal. Mai ini aku ni dah dua kali mesti ura. Ini aje mah telo je, ke? Cepat tu kau ni mahu ura dia. Nari nari mana dia pun dah iya, baru bayau ni doa itu je mah boleh. Nari nari kanggar dia no doa boleh bayu, doa itu je mana? Yoi dia kanggar ada siapa ni ada? Eh, wujud nak kanggar lo je no doa dia doa itu je mah boleh. Tu kanggar ni ada mana? Kalau ni dia mukzah ni dia, mana bayar lah? Kalau ni mukzah kau macam kau macam, tak bayu, bayu bayu doa ni mana? Tu mukzah ni ada, ha mana ni ada lah kanggar ni. Kanggar itu lupa sih dah boh. Kalau ini susu dia mengulah. Tu di mana ni dalam kanggar ni? Kanggar itu dah lupa sih mana? Luji le air dia boh dia. Dia masih cuma benda alu dah kanggar itu lupa sih ni dah bayar dah. Dah lupa sih ni dah gaya dah. Tahu mana? Aku yoi dua kanggar ni dalam cuma ni. Nara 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 gaya dah gaya gaya. Nara tak boleh, mana dia tak boleh, tiga ni, nara tak boleh, mana dia boleh tiga ni, nara, mana dia dua ni, nara, bola ni, bola dah, nara ini bola ni, macam aje, nara lu, tiga ni jadi dua ni. Oh, beham apa ni bala? Mesti ni aku jauh itu. Nara ni, yang ni nara ni, oh, kan aja duka, duka tu sah, piah hula, malai dah, hula dah, hula dah, malai dah. Duka tu sah, lu, tiga ni je, cinta mah, hua lu je, dia lu je, loba tanah, lava umah. Nau dah kaji lu, kan aje ji. Do tujuh lala kanai doja mau mana? Doga ni ni bila? Doga ni ni aje malu balat ibu orang. Bayar ini barai tak jadi baham loja lo. Doga mana ni loja na? Hoda mana? Doga ni loja ni dalam loja ni kalam loja ni. Baham pungan mana loja ni? Dari aku lama betul doga yang mesti jadi mana? Eh, ada ni lama tu ni loja ni doga yang umeh. Tapi dia dia umeh. Aku jauh dari cuma ini oh doga hari ini, karena gua degan ni saya dapat degan doga hari ini doga hari ini lalu. Tiada kerja, ayuh mana ini tiada kerja lor loba doa game itu tiada ramalah. Yang mana macam dia doa jadi ngah game ni juga. Eh jadi ngah game ni dia kerja ramah aloba aroda aloba aroda doa lu di mana di komen ni aja. Jauh jauh dah bukan jauh ni, mereka mana punya jauh me. Ke komen dia orang jauh itu. Ada wibad mana ye, dah mori be. Ya nari kama, yudi nari tu boleh jangan nanti dahalusi. Aduh dia kata tu, tania kene. Aduh kata tania ni deh siwa deh yoi, mami jalan deh shopian. Dia ada ni deh, ngahuruah mager ni je, labi kuku sa. Ngahuruah, nengah yuweruah amru kebu, kuma, deh di mana aduhar eh, sama tapi mana ni, cuma cipa mula, ngah yoga lepe amdan niya ni deh. Dia aduh kama no, dia aduh alam ni malah hula. Lepas ada hal semua yang mau buat, semua buat. Tapi ni cak, dia semua dah tapi cakai nama bu, semua cakai nama lah. Eh, ngah korong mama mikir leje, korong ngah dunia dia tak kaya mileje, korong ngah dunia dia sih kau kaya mileje, korong ngah juga orang, nanti kan orang lupa bicara ibu halah. Ngah dunia tak dunia, si mama mikir leje, ngah korong dunia mesti orang ya tau kaya leje, tak boleh melalui lah. Eh, ada dua orang jauh lebih dah bawa. Ada tau ke dari ayat orang pola ini pelan niyo, panggil niyo, jalan balik leh niyo. Enak kamera nampak di laba lagi tu ya. Eh, lari, eh kajar orang ngaro, maaf itu, apa yang macam ini dah ura. Eh, wibawa dengan yogi ada di bocoro naya men. Mie belum mana men. Ngaco mana sih be? Mie ni dah bawa asyukan lara be. Yogi tu tiada, malaysia tu dia nak mau no. Eh, ubah semua lagi, ubah semua yang kau me. Mie mie ni mana he? Ngaco kucing, kucing ada lupa. Ada dua bayau balik, kan lah. Kau pikir deh hari kau pion ni dah jauh itu. Pikir deh hari yang pion pion ya baru mula. Aku tu sebab baru kau ni boh, malu ni boh, hodam lah. Kau pikir deh hari kau huruah tak kerja kerja deh tau kerja kerja hari kau mati lo luke deh mula. Wibad na jauh itu lah, jauh dia kisah dah, mula jauh dengan ni me. Ini kerana dia ni ni nama jaja nama aku luah ni satu kan ada di besro. Kau hari udah ni, cuma lagi dah wibad na ni film luah lah. Wibad na aku tu, wibad na ni ane diru apa yau bau mula. Wibad na apa dah ni? Apa yang apa itu diru apa dah na jauh itu. Kau kau jaga, ayat ayat ni kerja umen lah, bapa umen. Ngamalu ke? Ngah apa ni ante? Apa ni tuaja lagi tu? Malu thay bumi amal. Apa ni dia tuaja lagi tu? Tiada mula. Eh, ngah mager lagi, mah mah tuaja tu.
ตั้วไปแล้วอู้ก้องชาเลยบ่ปี้ออกล่ะตรุน้วบาเลยเปียตั้วมามาเลยบ่ปี้ออกมาล่ะเอ้อตั้วแล้วมาตั้วมาแม่นมาเกเลยจริงมาเกเลยจริงสรเอาอะไรเอาไปออกวะเลยบ่ก้องซาโหฉีเปี่ยวแก่นี้เดียวเนี่ยเนาะยอยู่ดูบิบัตรน่ะชุ่ยแต่คําไอ้ลูกก้องซาไอ้ลาแดดตะแกจีนแน่จัดแต่สรลาบิตะแกตะแกนี้สรแล้วไอ้ลาแดดเตียอะโดเตียก้องมาพี่สรลาแดดไอ้อะไรนี่ปอยมันโลลงนะเอ้อปอได้ชุ่มมาบลายบ่ ย้อยโตเตียอาดุเตนีแลเนี่ยลวยดโลเนี่ยขึ้นเนาะย้อยโตเดี๋ยวเรามีเนี่ยมัดดาบ่ซะโดดเลยอ๋อมีเนี่ยย้อยๆว่าเราหมดเลยอ่ะบ่โกนอกก็ได้หาดิป้อละได้คาจะเรางามาเกเลยจีนสรเดี๋ยวเดียวกันเนาะเดี๋ยวเดียวช้องเลยแม่กูเนี่ยเราเป็นเดี๋ยวดิโซดิบาดิช้องเปียวบ่กว่าแม่เตกาเนี่ยจะงาเว้ยแม่เข้าใจมะล่ะเดี๋ยวเดียวช้องน่ะงาดิคุกแก่เดี๋ยวดิกะมาดิจะงาดิคุกแก่ดมะล่ะงาดิคุกละละซะๆตากองคุกดาบ่ตาดาบ่
kau kuat ni bola. Nama ke lichin, so dia ada bau mana. Nama mau bayar yang mana pilih ke mana? Ni belum mana? Riaya belum mana? Alu cuma lelu sih, yogi tu, ya cuma ni mangan doa yang kena doa, kekiri cium doa ulah. Dah, terus juga menyediakan, diari nabu tu sahaja, aman diari tibu. Aman doa aman yang awal saja. Channa lenu jinio goliat, tomu mukan tu si manui. Channa lenu, channa lenu, dani channa lenu, dani channa lenu ne. Terlalu belum jalan mengalu. Golong yo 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 ane fajar laja luja kengya, chana lino ne dulu ni, chana lah macam jeine deh dia lor si dia mula jauh itu, eh, umen nama ti mel, deh luin luin kaya hobi deh di deh hobi ujang deh di ujang deh hobi luin dia luin, chana lor mulu hobi siapa mulu di deh hobi mulu hobi suja luin, chana lor mulu chana lah macam chana lor macam jeine deh, begong ya lor ora lah. Orang itu nama, nabi lo, eh, dia mana punya nama dia ada, bayar pun dia ada. Eh, lo, ni mesti luar mana, luar ha, korang mana? Aku dia ni nalu sih, luar mana? Mana emang kau jangan mesti bukan luar lah. Cecah malu ni, ni lewe, oh, ngaruh luar ni dah, mana beh? Tadi ni siapa ini, luar dari ha, dia ni jangan mau lah. Tadi bawa macam mana tu ke? Jauh itu lah. Tadi ni siapa ini, luar dia ni jangan malah malah. Amau, aman di balik. Penai nama penai nada. Pai mana nanti ya meno? Tiap orang wuru wara di rumya. Wuru wara di biar dia, wuru wara dia amu. Tamane, tamare, apa ya? Maman taman aku melau. Ayam dia siapa itu amabe? Tukar yang mereka siapa? Beli apa yang mana? Tamala. Eh, mana punya yang lupa mamala? Eh, mana punya lupa lumane? Jangan tidak meno, yo yo. Hello, ngaruh alat dia ni dah, ngaruh alat siapa dengan mati bau. Ye nama kita dah dapat kau ini nak temu jauh. Kau kau nak lihat jauh, hodam lah. Siapa lagi dia kita dah dapat ni lagi dari mana? Siapa lagi dari mana? Nama dia dari sahaja dari mana? Ada ku aji je, beri ah macam mana? Lene lene dari lupa bau pi ni dek. Apa yang jauh kita dari? Apa je nana pi ni dah? Kau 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 kerja bini awam. Alam mam ni ulah. Eh, bola bola pun terus. Amau aman dah, mau aman dah ni amen. Oh, dari alam hari ni. Amau yang suci ni ya. Eh, apa yang kita mesti kini ni? Mian-mian jual sama behi. Terus sombia dia mulai jauh itu. Eh, awal ni, lalu ni, kain ni ha. Nari apa dia tu na? Sami jenis mana dia ni? Peridani ni dia duga sih bahaya tu na. Peridani ni ajar musyarah. Oroga, naroga, teroga ni, si ni bayar dana. Oya, ojang naya, najang dia, dijang ni, benih dan siapa ni, amya huda. Tapi tu mesti bayar tu, ada yang jauh mana, jauh itu. Eh, tapi oya, ojang, kanaya, mau oya huda. Nale mana oya huda? Kanaya jauh tu, temu dia tu sali. Temu dia tu salo, kanaya mana? Kanaya, oya mana, naya mana, dia mana? Nau bukan, nalo memai, apa yang om eh? Ke ane mana huda? Eri ane eri ni alu cipta alu cipmiru. Apa mari na, mami jana. Pergi pasang ani dong mah mah boleh mana. Mami jana do, dia ubat na, mami jana ubat na loja, dah do lah mana. Tapi kami ini do, ubat na loja mah om lah. Eh, ubat na loja, ubat na loja do, yoi do senaji, yoi do leh adu macam. Nerei nerei do, adu macam orang mah tiri ari nyai macam lah. Tiri ari miru cuyen jadi, tiri ari lora ari nyau lah. Aku ada ni dia jauh ini,
ตนายไทยมาဆိုတော့ကိုယ့်ကိုစမ်းတတ်ဖို့ပြောတာเนาะတနားဤไทยမှာချက်ချင်းဤတနားဤဘယ်လောက်နဲ့ပိဋိပတ်တိဖြစ်စေတည်းလို့လို့ရရဲ့မှန်ပါဗျာလို့လို့မရတာဘာဖြစ်လို့မရဘူးလို့ဖြစ်အရှင်ဟုတ်အားနေတယ်မလားမှန်ပါဗျာအဲတရားထိုင်တာတနားဤလောကလူငွေလောက်တာ ไม่ได้แล้วก็เนี่ยพี่เรามาช่วยลงพระตัวได้ดีแล้วดีแล้วตัวได้แล้วหกกัดดีป่ะโหแท้วันแล้วโหวะเนี่ยโหเปลี่ยนถั่วแล้วโหแท้ปัดถั่วตัวได้ช่วยลงพระยกป่าอูมล่ะเอออะไรปุรุษเนี่ยอะไรน่ะไม่ดูล่ะล้านน่ะตีตาปะตะละนั้นๆชอกไล่ตาตีตาตะมีกะซาลุกไล่ตะนี่ลงกုံตัวเนี่ยเราก็ตะละนั้นๆชอกไล่ตาตีตาตะมีกะซาลุกไล่ตะนี่ลงกုံตัวเนี่ยแกช่วยลงพระลั้นเนี่ยก็ตีตาไปยกป่าร้อมล่ะเออไม่ยกลงเนี่ยเปเลก็ยก
ဘာပြောလို့လဲဆိုတော့လုံတဲ့လုပ်ငန်းမှာသိเสียတတိထားเสียတွေကအများကြီးပဲမင်းတို့အရှိန်အဟုန်များများလုံးပါမှတန်ခါတော့ကြာတာမလားမှန်ပါဗျာအရှိန်အဟုန်ခါတဲ့နဲ့ကိုနောက်ကနေကိုသိင်သေးသွားပါတိတခါတဲ့ဒီဘဝမရရင်မနေဘူးဒီလောက်ကြီးတခါတဲ့မောင်းတင်ထားတာတောင်မှဆုံးမရောက်ဘဲနဲ့ပြန်ပြီးအားချက်ရတယ်မရှိဘူးလားကဲအဲ့တော့မင်းတို့ဒီသန္ဓရာဆန်တဲ့လုပ်ငန်းကိုအေးအေးဆေးဆေးဓမ္မသာရေတော့လို့ဖြည်းဖြည်းလေးလုပ်လို့ရပါဗျာအဲ့ဒါကြောင့်မို့ကြိုတင်ပြီးတော့အခုအချိန်နဲ့ပြစ္ဆုတ်ပံအချိန်နဲ့ကြိုတင်ပြီးလုပ်ဖို့လိုတယ်ဆိုတော့သုံးပြဖို့မလိုဘူးလားမှန်ပါဗျာနောက်ပြီးတော့လေတရားတွေနာတိုင်းနာတိုင်းအသိအတွေထပ်ထပ်တိုးမလာဘူးလားမှန်ပါဗျာရှင်းရှင်းဆရာတော်ကြီးတွေဟောတော့ကလည်းဩဒါလေးကောင်းသားပဲဒါလေးငါတို့မသိဘူးသိလားဟာနောက်ဆရာတော်ဟောတဲ့ဒါဒါမျိုးငါတို့မသိလားအခုတကလည်းပဲမသိတာလေးတွေပါလားဟာသိရတယ်ဟဲ့ကဲသိစရာတွေကအများကြီးမလိုဘူးလားမှန်ပါဗျာသိစရာတွေအများကြီးလိုတယ်ဆိုရင်ကြိုးကြိုးတင်တင်လုပ်ထားဖို့မလိုဘူးလားသူတို့ပြည့်ပြေကံနေကြမှာအချိန်လည်းမရတော့နှစ်ပြန်တစ်ပတ်သေးတော့မယ်အဲ့ကြတော့မှကောက်လို့လွယ်ပါတော့မှာအဲ့ဒါမျိုးခုတည်းကသောသီလို့တော့မှာမိမိတို့ဖြစ်လာတဲ့အခက်အခဲကိုလေဆရာသမားတွေကိုတင်ပြတဲ့အခါတော့တစ်ခါတစ်ခါနေရာလေးတွေရှင်းရှင်းသွားဥမာတရားထိုင်နေတရားထိုင်နေတဲ့ဖောင်းပိန်မှတ်နေတယ်ဆိုပါတော့ဖောင်းပိန်မှတ်နေတယ်ဖောင်းပိန်တော့မှတ်နေတယ်ဒီလိုအနေနဲ့မှတ်နေတာဗျာဖောင်းနဲ့ပိန်နဲ့မှတ်နေဖောင်းနဲ့ပိန်နဲ့မှတ်နေကဲယောဂီဖောင်းနဲ့မှတ်တော့ဘာသိတယ်လဲဆရာသမားမေးဘူးလားအဲပိန်နဲ့မှတ်တော့ဘာသိလဲတပိတော့ဖောင်းနဲ့ပိန်နဲ့မှတ်တာပဲဗျာဖောင်းပိန်ပဲသိတာပဲကဲအဲ့လိုဆိုညံပါပါမှန်ပါဗျာအဲ့ဒီမှာနီးလန်းနေမလို့ဘူးလားမှန်ပါဗျာဖောင်းနဲ့ပိန်နဲ့ဆိုမှတ်ယုံလေးဗဇက်ကလေးကနေချက်တူရွေးလို့ဆိုယုံလေးနဲ့ပြီးတာမဟုတ်ဘူးဒီဖောင်းရဲ့သဘောကိုတခါတည်းအစအလယ်ဆုံးတခါတည်းကပ်ပါသွားမှာမလားစူးစူးဆိုင်ဆိုင်ဟုတ်တော့မလားအဲစူးစူးဆိုင်ဆိုင်စိတ်စိတ်ဆက်ဆက်စိတ်စိတ်ကလေးစာသုံးလုံးနဲ့သွားမှာမလားအဲသုံးနှန်းစစ်ဆေးရမယ်သုံးတော့လို့ရမယ်ဘသူ့ကိုစုံတော့လို့ရမှာအေးကိုယ်ခန္ဓာကိုယ်ကိုစုံတော့လို့ပါကိုယ်ခန္ဓာကိုယ်ကိုစုံတော့လို့မှနေပါရောက်မယ်ဟုတ်တယ်မလားအေးအခုကကိုယ်ခန္ဓာကိုယ်ကိုစုံနှဲစစ်သေးတဲ့ကွာရှားတယ်သူများရောက်ကြည့်သူများရောက်ကြည့်တော့မညာခုနရပါမလားအေးဖောင်းပိန်လေးကိုပဲသိစရာတွေမများဘူးလားရောက်ပြီးတော့အခြေခံလေးတွေတွေ့သလိုနဲ့ခက်တယ်နော်ဖောင်းပိန်တော့အစအရေတေချာစူးစိုက်ကြတော့ဖောင်းနေတေချာတကလည်းသုံးပါလို့ဆိုရင်ဖောင်းရတဲ့ရဆိုတာအဲ့ဒါအစနဲ့သုံးမယ်ဖောင်းတယ်ဆိုတာတကယ်လုံးဝအလကားမဟုတ်ဘူးဖောင်းတယ်ဆိုသုံးပြရတာအဲ့လိုဖြစ်ရစမှတ်တဲ့ပုံကိုပြောတာဟုတ်လားအဲနောက်ကြတော့ဖောင်းနေရမြန်လဲဖောင်းတယ်ဖောင်းတယ်ဖောင်းတယ်ပိတ်တဲ့ပိတ်တဲ့မင်းတို့သွားရတာမလားသူ့အစ်နဲ့သူသိရအဲ့လိုလှုပ်ရှားတဲ့တော်လေးဖောင်းနေမှတ်တဲ့ခါမှာကိုယ့်ကျင်တော့ဘလို့ခံစားရတယ်ဘလို့သိရမှတ်လို့ကောင်းတယ်မကောင်းဘူးဖောင်းနေပိနေကိုရောရိုးသေးစရာစဉ်းစားကြည့်တာ15မိနစ်သူ့ဘော်တဲ့တဲ့ကြကြမှတ်ဖို့လွယ်ရတဏှာကြီးထိုင်တာတော့တဏှာကြီးထိုင်တာပဲနှစ်နာရီထိုင်တာနှစ်နာရီထိုင်တာပဲဆန္ဒပြည့်တာတဲ့တဲ့မိမိရရအဲ့နေရာကိုရောက်ပိဋိပတ်တိချက်ချင်းပြည့်တယ်ဟုတ်တယ်မလားဘယ်ဆန္ဒပြည့်ဆိုတဲ့ငါးချက်ထောက်ချက်ကိုထွက်သွားလို့ငါးချက်ထောက်ချက်ကိုထွက်သွားလို့ဟုတ်တယ်မလားဟုတ်တယ်ပိဋိမလိုက်တော့လည်းရံကုန်သေးတဲ့သွားသိကြီးသေးရောက်လိုက်လျှပြန်လာလိုက်ဟုတ်တယ်ပိဋိမလိုက်တော့လည်းပြန်သွားလိုက်ဒလိုပွားနေတာမလားအဲတဏှာကြီးလည်းစိတ်ရောမြမပြီးတပြေလုံးပြပြီးသွားတယ်ဟုတ်တယ်မလားအဲ့တော့ညာရပါဦးမလားအဲထိုင်နာမပဲအလုတ်တရားပေါ်တယ်ငါတကားမပိတ်ခဲ့ရလေဟောငါဟိုငါသမီးတွေမပါခဲ့ရလေဟိုကောင်လေးပြားလာရင်တော့ခဲ့ပြီမထိုင်ပြီးခဲ့နေသူကဟိုကမခဲ့ဘူးဟိုကသူကသူပိတ်ထားရင်ဘယ်တော့မှကြောက်ပဲလိမ့်မယ်ခဲ့တာကိုခဲ့နေတာမလားအဲအဲ့ဒါမပြတ်တတ်တဲ့အခါကျတော့အဲ့ဒါမှတ်တော့မှတ်နေတာပဲတစ်လနှစ်လသုံးလလေးလအမသိအခါတွေကလည်းနေတာမဟုတ်56 80တကယ်တကယ်ကျတော့ဟောမထီရောက်ဘူးရောရိုးဒါအပြစ်တင်တာမဟုတ်ဖြစ်တတ်တဲ့သဘောပြောတာနော်
ဒီလိုတော့ဝတ္တသားနဲ့သမီးနဲ့ဗျာစိတ်တရားများတယ်အဲအဲ့ဒါတွေကကိုဒုက္ခပေးမဲ့တရားတွေအဲ့ဒါတွေကြမဲ့ဘွဲ့ပြီးတော့မကုတ်ဆရာတော်ဗျာရဲ့ခင်ဗျားတို့ကညို့သုံးကအမှန်တန်ကြွားကျင်တယ်ညို့သုံးမပုံနဲ့ညို့သုံးတို့ဒုက္ခရောက်နေမှာလားဒါတော့သူကိစ္စတော့ရှင်အားဖက်တတ်နိုင်မှာမလဲဒါမကင်းတရားတွေဒါမကင်းတရားတို့ဒုက္ခရောက်မှာမကင်းတရားတော့တဏှာမလားအဲထိုင်တဲ့အခါမှာကင်းပါသေးလုံငန
ไอ้ไถเนี่ยคําว่าบัวมาบ่มาเนี่ยสิทธิ์เทยะเลยสิทธิ์เทยะเส้นไม่ได้ไม่ได้ไปบัวบ่มานี่เนี่ยไถเนี่ยคําว่าตื้อๆชาๆกินเนี่ยไม่อยากไหนอูล่ะถ้าลงนี้เลยมะล่ะย่อยอยู่เอ้วิบัตตนาลงวิบัตตนาไถน้อมมันตะกาแต่กูซ้อมชาไถเตียวซ้อมชาซ้อมชาเนี่ยก็ฮ้อเนี่ยปกติตะโลลงไม่ปี้เตวูฮ้อได้ปกติแล้วดีได้มั้ยลงไปแล้วเว้ยฮล่ะซ้อมชาปิ๊ดจ้าจันนาลงอ่ะเด้ย่อยอยู่ เออหมอเบ้เนี่ยไส้กะโหยอกดีอย่างเราอะไรละมัมมาบุซวยไส้กู้ไส้ตันนี่กูมัดเนี่ยดูอ่ะอมนันช้าดิมัมมาฉิงโหดเหรอมะล่ะบ้าเนี่ยไปซอบ้าเนี่ยไปเนี่ยมาได้ไถเนี่ยโหไถเนี่ยที่เดียวไปมัดดิมัดอย่ามาไส้กู้เนี่ยไส้กู้เนี่ยไส้กู้เนี่ยตินี่เนี่ยมามามะล่ะเออหมอมัดเนี่ยอาการจ้ะတော့ว่าเราไถเนี่ยจาบาบิเราเนี่ยตินี่เนี่ยนานน่ะจาบาบิบ้ามาไม่ทุบหรอกนี่ล้านน่ะอมันอาการไม่ทุบดาก็โกอ่ะมาไล่ดาโลไม่
ကိုယ်မလိုက်မလိုက်နာတာဟုတ်စိတ်ကူးတဲ့စဉ်းစားတွေမှတ်ပါရောပြီဆိုမမဟုတ်ချူอ่ะဟဟဟတယုတ်တကံနေခွဲမနေပါနဲ့ကိုတက်ထားတဲ့သင်္นานနေဘေးအချိန်ထားလိုက်ပါတို့မလားဘေးမချိန်ဘူးသူကထိုင်နာမပဲစာအုပ်ကြည့်လှန်ပြီးတော့ခွဲတော့တာပဲသောပနာစိတ်တွေအာသောပနာစိတ်တွေလှုပ်ပြီးရှုပ်ပြီးစိတ်တွေစေတသိက်တွေရောဓာတ်တွေရောပရမတ်တွေရောရှုပ်ကုန်ရောအပြစ်တော့ပါနေလွတ်မကုန်ဘူးလားအဲပြစ်တော့ပါလို့တော့တရားမတက်ဘူးပေါ့ဗျာရုပ်ရှင်ကနေအိစ္ဆဒုက္ခနဲ့တိုက်တာထိုင်လျောက်ပြောတတ်တာပဲကဲအိစ္ဆဒုက္ခဘလို့မြင်တယ်လေဘလို့မြင်ရမလဲအိစ္ဆဒုက္ခဆိုတာအိစ္ဆဒုက္ခပေါ့ရပါမလားမရပါဘူးအဲအိစ္ဆမြင်မုံဒုက္ခမြင်မုံလက်တမြင်မုံတယောက်နဲ့တယောက်မတူဘူးပြီးပြီးပြင်းပြင်းရှင်းရှင်းလင်းလင်းသိရမှာမလားရောကြီးတို့အဲ့ဒါကြောင့်မလို့အမှန်မသွားအမှားမြင်တာအဝိဇ္ဇာကြောင့်ချမ်းသာလိမ့်လို့ရည်မြော်ကို၍သုံးမျိုးမှုကပြုစီမာ၍ဝိညာဉ်တွယ်ဆက်ဉာဏ်ယုတ်ကလည်း6ရက်အာယတနဖတ်တာ6ပြာဝေဒနာနဲ့ဒါပြိဿသမုပ္ပလေသွားပုံဆရာတော်ဘုရားကြီးမာသီဆရာတော်ဘုရားကြီးဆက်ဆူထားတာဒါတွေအကုန်လုံးအတိတ်ကောင်ကလည်းမသိခဲ့လို့ဒါတွေတော့ပြိဿသမုပ္ပကြီး6ပြောနဲ့ဒီလုပ်ငန်းနဲ့ပတ်သက်တယ်နော်ယောဂီတို့အတိတ်တော့အဝိဇ္ဇာသင်္ခါရဆိုတာစမ်းစစ်လိုက်တဲ့အခါကျတော့တစ္ဆာမသိပဲနဲ့ကုသိုလ်အကုသိုလ်လုပ်ခဲ့အတိတ်တော့ဘယ်လိုလုပ်ခဲ့ပါလဲဘာမသိပဲနဲ့လုပ်ခဲ့တာလဲတစ္ဆာမသိပဲနဲ့ကုသိုလ်အကုသိုလ်လုပ်ခဲ့တော့အခုဘာကြီးရလဲအဲဒုက္ခသစ္စာခန္ဓာ၅ပါးကြီးရတယ်မလားအတိတ်ကိုအဲ့လိုလမ်းပြီးတရားနာထားလို့သိလိုက်တဲ့အခါကျတော့ပြစ်ဆုံးပါမှာငါတို့ဘယ်လိုပဲမသိပဲနဲ့ဒါလိုပဲကုသိုလ်အကုသိုလ်ပဲဒါလိုပဲလိုရိုးလုံးစင်ပဲလုပ်မယ်ဆိုရင်ကုသိုလ်အကုသိုလ်လိုရိုးလုံးစင်ဟေးတော့ဘုရားဘုရားကောဘုရားကုကောင်းလုပ်ကြရဲ့ဖဲကြရဲ့ဖဲကြရဲ့လူကြရဲ့လူကြရဲ့အဲ့လိုသာလိုရိုးလုံးစင်လုပ်မယ်ဆိုရင်နောင်ဒုက္ခရမှာလားဒုက္ခရမှာဒုက္ခရမှာပါဗျာအရိယသစ္စာနဲ့ကဆိုဒုက္ခသစ္စာပဲလောကအနေနဲ့ပြောမယ်ဆိုတော့အော်လူချမ်းသာနတ်ချမ်းသာလို့ပြောတယ်ဟုတ်တယ်မလားတကယ်တကယ်ကတော့လူချမ်းသာနတ်ချမ်းသာသာပြောတယ်ဗျာအခုလူချမ်းသာတွေဒီထဲမှာအများကြီးပါဘူးလားကဲလူချမ်းသာတွေအိမ်မှာပူစရာတွေပင်စရာတွေဆွေးစရာတွေစိတ်မချလက်မချဖြစ်စရာတွေမျိုးစုံဒုက္ခတွေတိုင်းတိုင်းမရှိဘူးလားရှိပါဗျာ။အိုရတဲ့ဒုက္ခနားရတဲ့ဒုက္ခတရားတဲ့ဒုက္ခလည်းမရှိဘူးလားရှိပါဗျာ။လူချမ်းသာလို့ဆိုင်းပုတ်ဆွဲတော်လည်းပဲတကယ်တော့ချမ်းသာရတယ်။ချမ်းသာပါဗျာ။ချမ်းသာတာကနည်းနည်းဆင်းရဲတာကများများအပဒုက္ခအပတာရတာယာပွဲလေးကနည်းနည်းလေးရဲ့ဒီဘက်တွေပဲချမ်းသာတာယာပွဲကိုစားချင်တာစားရကိုဝှေ့ချင်တာဝှေ့ရအဲ့ရောက်တော့ရှိပါတယ်။သို့တော်လည်းပဲဘဟုဒုက္ခဘဟုပါရတာဘဟုဒုက္ခအမတန်မှပဲဆင်းရဲတွေများတယ်ဘဟုပါရတာအမတန်ပင်ပန်းနေဆန်းရတယ်ဆိုပြီးမပင်ပန်းအောင်မင်းနဲ့ပင်ပန်းတာလေးရင်ထဲမှာပင်ပန်းတာလေးမများဘူးလားအဲတိတ္တပင်ရောအာရိနဝောတဲ့အမတန်မှအပြစ်တွေများတယ်သာဝတ္တဝနေဖို့ထိုင်ဖို့အတွက်မူသားတွေလည်းမလုံးနိုင်မနဲ့သုံးရဒေါသတွေလည်းပဲမဖြစ်ချင်မနဲ့မာမာတွေလုံးတဲ့ခါလုံးပြဟုတ်တယ်မလားအပြစ်တွေမများဘူးလားယောဂီတို့ဩအဲ့တော့ဟိုတော့ကမသိပဲနဲ့ကုသိုလ်အကုသိုလ်တမျိုးကြလေးလုပ်ခဲ့လို့အခုအတုခခန္ဓာကြီးရပြီးတော့အခုဒုက္ခရောက်နေတယ်အခုလည်းပဲမရောခလာသစ္စာသိသိမသိသိကွာကုသိုလ်လုပ်တဲ့နေ့နေပါရောက်မှာပေါ့ကုသိုလ်လုပ်မှနောက်ဘဝကူးကောင်းမှာပေါ့အဲ့ဒီလိုလိုရိုးလုံးစင်မဲ့လုပ်မယ်ဆိုရင်နောက်ဘယ်လိုပဲမြေပြင်လေဝေရတဲ့ခန္ဓာကြီးရဖို့မကျင်းနေဘူးလားမကျင်းနေပါဘူးခင်ဗျာ
အတိတ်ကိုပြေလောက်ကန်ပြီးတော့အတိတ်ညာကတိတ်တို့အတိတ်ကိုလှမ်းပြီးတော့တရားတော်ရပြီးလိုက်တဲ့ခါကျတော့ဟာငါတို့ဒီကြမ်းကြီးလုံးဖြစ်ဘူးငါတို့သစ္စာလေးပါးသိအောင်မလုပ်ဘဲနဲ့ဒီတိုင်းကုသိုလ်အကုသိုလ်ရိုးရိုးလေးလုပ်နေရုံရင်တော့ငါတို့နောက်ဘဝဒုက္ခရောက်တော့မှာပဲမကောင်းတဲ့ပါပမိတ်ကတည်းကတွေ့ရတယ်ပဲအပယောက်သွားနိုင်တယ်ငါတို့သစ္စာလေးပါးသိအောင်လုပ်မှာပဲတဘုံညာနဲ့မဝင်
ูกูยอยู่ตมระ45ลูกแม่ดีบ่าวแม่45ลูกแม่เอาลงยาแม่ยาดูแก่แม่อ่ะซ้อลงดาเว้ยตั้วชื่อแล้วล่ะว่าชื่อนี่ล่ะโอ้วิปัสสนาก็เบเน่ไม่ยาแต่โตติจะเปล่าโลยาบ่เออเบเน่ไม่ยาแต่ติจะเปล่าโลเหมียวไอ้นี่หญีเนี่ยได้คําว่ายาแม่จู้ซ้ํามายาตัวบ่เลยเว้ยตมระได้อมตะอโจไม่มาอูล่ะအကျိုးများတော့လည်းမလုံးချင်ဘူးဗျ။ဘာဖြစ်လို့မလုံးချင်လဲ။အဲ့လိုနှက်နှက်ဆက်ဆက်မသိလို့အကျိုးများမှမသိလို့မလုံးချင်တာမလား။အကျိုးများမှတကယ်သိရင်လုံးချင်တာပေါ့လူတွေရပဲ။ဟုတ်တယ်မလား။အကျိုးများတဲ့လူကိုပို့လို့ချင်တော့နှက်နှက်ဆက်ဆက်မသိတော့သစ္စာတရားတွေ၊ကုသဓမ္မတွေ၊တရားနာမနာရတဲ့အခါကျတော့ကိုယ်ဖြစ်စဉ်ကိုယ်မသိဘူးဖြစ်။ကိုယ်ဖြစ်စဉ်ဆိုတာအတိတ်ကသစ္စာမသိခဲ့လို့ဒုက္ခရောက်တယ်မလား။အဲ့ဒါဘယ်လိုဖြစ်စဉ်လဲ။အဲကိုယ်ဖြစ်စဉ်မမိဖြစ်စဉ်မိဘုရားဟောထားတာမလား။ဒီခန္ဓာကြီးရဲ့ဖြစ်စဉ်ပဲပြောတော့မိမိတို့သူတို့မှတို့ပြောရတယ်တကယ်တကယ်တော့ရုပ်တည်နေတယ်လို့ပြောရတာနော်မိမိရဲ့ဖြစ်စဉ်ကိုမိမိသိတဲ့အခါကျတော့ဩဟိုတို့ကသစ္စာလေးပါမသိခဲ့လို့အခုရုပ်တည်နေတယ်ရပြီဒုက္ခရောက်တယ်ဒါကြီးတကိစ္စသမိကိစ္စဆွေကိစ္စမျိုးကိစ္စတယောက်တည်းသမားလည်းတယောက်တည်းကြက်ပြီးဘူးအကုန်လုံးဒုက္ခတွေရောက်နေတယ်မလားဩအဲ့ဒါဟိုတို့ကဘာမသိခဲ့လို့သစ္စာလေးပါမသိခဲ့လို့ဟိုတို့ကကွန်ပျူတာတွေပါဒီမသိခဲ့လို့မအောင်မင်းနဲ့ဘာမသိခဲ့လို့လဲအဲသစ္စာလေးပါမသိခဲ့လို့ဒုက္ခရောက်နေတယ်မလားအဲအခုဘာသိအောင်လုပ်ရမလဲအဲသစ္စာလေးပါသိအောင်လုပ်မှနောက်ဘုရားမှာဒုက္ခလွတ်မှာပေါ့ယောဂီတို့လွယ်လွယ်ကူကူမထင်ကြနဲ့နော်ဝိပဿနာတရားဆိုတာဝိပဿနာတရားဆိုတာဟိုတုန်းကပါရမီပါတော်လည်းပဲအဲ့ဒီပါရမီတရားကလျာဏမိတ်္တဓမ္မမပေါင်းလို့ရှိရင်အဲ့ဒီပါရမီအကျိုးပေးကုန်ရတော့ဟိုတုန်းကတရေလင်မြန်မြောက်ကြားဦးတယ်မလားယောက်ျားဘက်ကလည်းခရီး80မိန်းမဘက်ကလည်းခရီး80တို့တော့မြောက်ပေါင်းသတ်တော့ခရီးပေါင်း160တထွေးကြီးတွေလောကီလောက်တာဆက်လို့ရပထမဒါနတထွေးကြီးတွေဖြစ်နိုင်တယ်ပထမယောဒုတိယယောမဒုတိယဒါနတတိယယောမတတိယဒါနလောကုတ္တရာအတဲ့ကိုတရားလုပ်မယ်ဆိုရင်လည်းပထမအယွယ်မှာဆိုယောက်ျားယဟန္တာမိန်းမအနာဂံဒုတိယယောမလို့ယောက်ျားအနာဂံမိန်းမသရဂံတတိယယောမလို့ယောက်ျားကသရဂံမိန်းမကပေါ်တာမှလို့ဖြစ်နိုင်တယ်အဲ့ဒါအရင်မိုးဝမတွေကပေါ်ပေါင်းပြီးတော့โซกะပြီးတော့တခါတည်းကြော်ပွဲရှင်ပွဲတွေလုပ်ပြီးတော့အချိန်ကုန်တော့အကုန်လုံးပစ္စည်းတွေအကုန်ရောက်အိမ်မှာရောက်ဖွဲ့ဆွဲပြီးတော့တောင်းစားရတယ်ဘောရောက်ကြမလားပါရမီတွေကပါရသားနဲ့เนาะပါရမီတွေပါရသားနဲ့ပါပမိတ်္တကြောင့်ပမာဒကြောင့်ဒုက္ခရောက်ရတယ်မလားကဲအခုလည်းပဲယောဂီတို့ဆရာတော်ကြီးတွေကပါရမီပါပြီးသားတွေသံဃာတော်ကြီးနဲ့တွေ့တယ်ခုနခရင်တရားပြန်စဉ်းစားကြည့်ပေါ့သံဃာတော်နဲ့ရမှနေရတယ်သမာဓိတည်းအယူရှိတယ်မျက်စိနားနှာခေါင်းတွေကစိတ်စားကြီးတဲ့အကြည့်တောက်ပါလဲကောင်းတယ်ပါရမီတွေပါတော့မထင်ရှားဘူးလားမထင်ရှားပါဘူးခင်ဗျာကျေးဇူးတော်ရှင်မာသီဆရာတော်ဘုရားကြီးတို့ကျေးဇူးတော်ရှင်မိုးဆရာတော်ဘုရားကြီးတို့တရားတွေနားနေရတယ်ကဲပါရမီပါတော့မထင်ရှားဘူးလားမထင်ရှားပါဘူးခင်ဗျာပါရမီပါရသားနဲ့တရားမရဘူးဆိုတာပါပမိတ်္တနဲ့ပေါ့ရမရတော့ပါပမိတ်္တဆိုတာမူယူပြီးတော့အစိုးကွန်းတိုင်းလျှောက်သွားနေမှမဟုတ်ဘူးဘုရားကြီးတို့ရင်ရင်ကြည်ကြည်လေးနဲ့မိုက်တာရှိတယ်ရင်ရင်ကျဲကျဲတက်ကနနာဝက်စားပြီးတော့ဝိပဿနာကြတော့မလုပ်ချင်တော့ဘာကုသလို့ဘာတနေ့လေးပါရောက်မှာပေါ့အဲ့ဒါမျိုးတွေမရှိဘူးလားရှိပါရဲ့အဲဝိပဿနာအလုပ်ဆိုမလုပ်ချင်ဘူးဝိပဿနာအလုပ်ဆိုရှုပ်သွားသွားတာပဲဖွက်ကြည့်ရောအဲ့ဒါပါပမိတ်တယ်လို့ခေါ်တယ်ဟုတ်လားမင်းတို့လုံးပေါ့ကွာမင်းတို့ငါတို့ကတော့သိပြီးသားမင်းတို့ညံဖြင်းတဲ့လူကကိုညင်းနေကွာညံထက်တဲ့လူကကိုမညင်းဘူးပေါ့တို့ကရဟန္တာကြီးတွေပေါ့မလုပ်တော့ဘူးဟုတ်လားအဲအဲ့လိုပါပမိတ်္တတွေနဲ့ကိုကပေါင်းလို့ရှိရင်ကိုပါရမီရှိတော်လည်းပဲအဲ့ပါရမီကအကျိုးပေးခွင့်များတော့မနစ်နာဘူးလားယောဂီတို့လောကမှာလည်းလူလိမ်မာနဲ့လူမိုက်နဲ့ပဲဟာများလားမများပါဘူးခင်ဗျာအဲလောကဝိရိယရှိတဲ့သူနဲ့ပြင်းတဲ့သူနဲ့ဘယ်လိုများလဲမများပါဘူးခင်ဗျာအဲလူပြင်းတဲ့ချောင်းသမားတွေများတယ်ဗျအဲဒိဋ္ဌိဥစ္စာတဲ့စီးပွားရေးတဲ့ဖြတ်လိုင်းလို့ဖြတ်လန်းနေပါလေလိုက်ပြီးတော့ချောင်းရရင်ရမယ်တရားတော့ချောင်းမရဘူးတရားတကယ်လို့မရတယ်ဟုတ်လားဒီဝါရီတွေပါတယ်ကတော့ဘာညာပေါ့ဗျာမျိုးစုံလုံးလို့ရရင်ရမယ်ဒီတရားကတော့အစဉ်တိုင်းကိုတရားလဲနာတရားလဲအာထုတ်မချိမဆန့်ကိုဆွလို့တိုင်းနဲ့ဟာဆွလို့ဆွသားတဲ့ဟာဆွသားတို့လုံးမရတာမလားအဲအဲ့တော့အချောင်းသမားတွေကများတော့သိပြီးတာပဲဆိုတော့အချောင်းသမားတွေကဘဝပေါ့လို့ရှင်တော့၅ပါးမောက်တော့ဟာကဲကိုပါမီပါတော့လည်းမရပါတော့ဘူး
ဟုတ်တယ်မလားမိုးမလေးနေတာဒီပါလေလို့ရုံမမိတ်ကောင်းစုကောင်းနဲ့တွေ့ဦးမမိတ်ကောင်းစုကောင်းနဲ့တွေ့ဦးမကိုယ်ကလည်းပဲကြိုးစားနိုင်တဲ့အခြေအနေရှိဦးမအဲ့ရပြာကမဖြစ်ခင်လေအဲ့ရပြာကဖြစ်မှလို့ရပါတော့မလားအဲအဲ့တော့ပါသားမိတ်တဲ့နဲ့ပမာဒနဲ့ပေါင်းလိုက်လို့ရှင်ဘာရမီပါတော့လည်းမရတော့ဘူးဆုံးဆုံးပြီပဲဒီပါရောက်တော့ဟုတ်လား ပါဠိပါဠိတအခုကျင်းနေသိနေတော့ညာဝရိယလိုတဲ့ကလျာဏမိတ်တာလားကလျာဏမိတ်တာဆိုတာအခုကမှဒီဓမ္မယောဂီကိုကုသပြီးတော့ဖွင့်နေတဲ့အကုန်လုံးဘဝမှာအပင်းနေတဲ့ဆရာသမားတွေကလျာဏမိတ်တာတွေမတမကောင်းဘူးလားအဲ့ဒီကလျာဏမိတ်တာတွေနဲ့ပေါင်းပြီးတော့ဇက်တိုက်ကြိုးစားပွားများအားထုတ်ပါဘောလည်းပေါင်းပြီးအားလည်းအားထုတ်ပြီးဘာလို့လဲဆိုတော့ဇက်တိုက်အားထုတ်ရမယ်ရောက်ပြီးတော့လူဓာလေးဖြစ်ပြီးတော့ဟ
ဆက်ခုတနေ့နေ့နေ့သုံးနေ့နိုင်ငံသားတွေတောင်မြန်မာနိုင်ငံမှာလာပြီး9နှစ်6နှစ်10နှစ်လောက်ကြာတယ်မလားနိုင်ငံသားတွေလေအဲနိုင်ငံသားတွေတောင်ဒီနိုင်ငံ9နှစ်6နှစ်လာလို့ကိုယ်နိုင်ငံမှာကိုမလုံးတင်ဘူးလားဗျာအဲလုံးတင်ရတာမလုံးလို့ချင်းဒီတရားရပါ9နှစ်မဟုတ်10နှစ်တောင်မလုံးဘူးခဲ့ပါပြီလုံးရမယ်ရောဆိုဇက်တိုက်လုံးမှရှေ့ကမှားပေါ့နောက်တစ်ခါကျပြန်ပြီးအဲ့ဒီမှားဖို့ပြင်လိုက်အလုံးဆိုတာဘယ်ရပဲဖြစ်တမ်းပြီးရှင်ချောပါတာမဟုတ်ဘူးကျွေးရင်မိုင်တဲ့ခါလေးမားတယ်မရှိဘူးလားအဲမားတဲ့ခါကျတော့လောက်ပါများတော့ဩော်ဒါဒီနေရာမားသွားတယ်မားတဲ့နေရာပြင်လိုက်နောက်တစ်ခါအားထုတ်လိုက်အဲ့ဒီမားတဲ့လေဒီခါတည်းဒီနေရာငါမားဘူးရဲ့အားဒီတော့မဟုတ်ဘူးတလို့တွေးတွေးစားတာမတွေးနဲ့အဲ့တွေးတွေမှတ်ပြရမယ်ပူပန်းနဲ့ပူပန်းနဲ့တွေးမှတ်ပြရမယ်ခါလေးပူပန်းနေတရားမလိုဘူးတလို့မလားရောကြီးတို့အဲဒါကအစတော့မတော့တရားအားထုတ်ရင်းနဲ့စာအုပ်လေးတွေဖတ်ဘုန်းကြီးကရှိနေတာကိုတရားလေးအားထုတ်လိုက်စာအုပ်လေးဖတ်လိုက်ဟာမဟုတ်ဘူးဒီလီလာမားတယ်တရားတော့ကမစာအုပ်ဖတ်တရားမလိုဘူးကိုယ့်အကူစတဲ့အားတော့ယုံမဲ့ဆရာသမားတွေအဆုံးမယူဘူးအားတော့ယုံမဲ့ရှင်ပိုင်ရတော့မှားမှာပဲနောက်ပိုင်းနောက်ပိုင်းကျတော့ကိုယ်အမားလေးတွေကိုသိတော့ပြင်သွားလို့ရှိရင်ရောက်ပြီးတော့အမှန်မရောက်နိုင်ဘူးလားဒါကြောင့်မလို့တရားကောင်းနေမေ့သွားပါလားခဲရင်တရားရရှိညာမှန်မားရစေနဲ့အဲ့ဒါမှားမှာဆိုအမားတွေပြောနားလားအမှန်မဆက်ချင်ဘူးစတဲ့မလို့ချင်ဘူးဆိုတာမှားတဲ့သဘောမလားအဲ့တော့ဆရာသမားကောင်းနေဒီရန်ကောင်းနေရနေပြီရလို့ရှင်ဇတိုက်အာရုံပြအောင်ထိုးသားမယ်ဟိယုံနာဓမ္မသင်္ခါရတရားတွေသုံးမြတ်ဓမ္မတွေထက်ခါထက်ခါနာရမယ်ထက်ခါထက်ခါနှလုံးသွင်းရမယ်သူများတွေနှလုံးသွင်းတာကတော့စတရားဖြင့်ဇီဝရေးတွေလူမျိုးတွေဘာလို့ရမလဲဘာလို့ရမလဲဆိုနှလုံးသွင်းတယ်မလားရောဤတော့ဘာနှလုံးသွင်းရမလဲဟာတရားတော့တရားဘောတော့မပြီးသေးဘူးမဲ့ကုန်ကြပါလားယုံနာဓမ္မသင်္ခါရတွေနှလုံးသွင်းရမယ်ဝိပဿနာယောဂီတွေဘာနှလုံးသွင်းရမလဲဘုန်းကြီးထင်လာတော့ဘရော့မြတ်တရားသုံးပါမလဲအဲ့ဒါနှလုံးမြန်သွင်းနေလားမသိဘူးသုံးတော့မဲရောယူလားအဲ့ဒါနောက်မှနှလုံးသွင်းရုပ်နာမသင်္ခါရတွေနှလုံးသွင်းရမယ်ဒါကိုပြောတာလွယ်တယ်လို့လည်းခဲလို့ဦးဇင်းဒီတရိယာတွေချောက်ပြောနေတာရောယူအိမ်မနေတိုင်းလည်းကြားတယ်ကြားဟောဒါရုပ်နာမသင်္ခါရတရားကြားတယ်ကရုပ်ကြားမလားသိတာလေးရဟောရုပ်နာမသင်္ခါရတရားပဲအဲမြင်လို့ရမြင်တာလေးကရုပ်တရားပဲအဲသိတာလေးကနံတရားပဲရုပ်နာမသင်္ခါရတရားတွေသူ့နောက်ကလက္ခဏာသုံးပါလိုက်ပါအနိစ္စရဲ့ဒုက္ခရဲ့အနတ္တရဲ့ဟောမြဲတဲ့သဘောတွေပဲဆင်းရဲတဲ့သဘောတွေပဲဆိုးမြဲတဲ့သဘောတွေပဲလို့အဲ့လိုထက်ကတက်ကလိုက်တော့တဲ့အကောင်းနဲ့တွေ့နေပဲဘဝမမြင်တော့ယုံနဲ့ဓမ္မသင်္ခါရတရားတွေမလားမြဲတဲ့သဘောလားမမြဲတဲ့သဘောတွေဘလို့ပဲဆွေတွေဝေတွေကြီးကြီးမမြဲပါဘူးကြာခုတတိယပြီနောက်ဆင်းရဲမသွားနိုင်ဘူးလားခုပဲထက်တန်းကြကြနောက်တော့ဖုတ်ဆိုအောင်ကြမသွားနိုင်ဘူးလားမမြဲတဲ့သဘောတွေကိုဘုရားဟောတာတယ်မလားအဲ့တော့ပဲမင်းနေသိတဲ့ပုံကဘဝမမြင်တော့တခါတော့ရသည်မြသူတော့တာပဲလူလေးတန်းလေးကုသိုလ်ကောင်းမှုတွေပြုလေးရသည်မြကုသိုလ်ကောင်းမှုပြုလေးဒီခန္ဓာကိုယ်ကြီးရဲ့ကုသိုလ်အတွက်သုံးပြုတာပိန်ပိန်ဝဝပါဗျာဟုတ်တယ်မလားတရားသိတယ်လို့ပိန်တဲ့လူကလည်းကုသိုလ်အတွက်သုံးပြုတာပဲဝတဲ့လူကလည်းကုသိုလ်အတွက်သုံးပြုတာပဲအဲ့ဒါဉာဏ်ပညာကြောင့်လမ်းမှန်သွားတာမလားအဲဒုက္ခဓမ္မသင်္ခါရတရားနေသဒုက္ခအနတ္တတရားတွေနှလုံးသွင်းတဲ့အခါကျတော့တန်လျာကင်းသွားတယ်တဲ့တရားကိုသဘောပေါက်တော့ဖရားကိုလည်းမြင်တယ်။မြတ်စွာဘုရားကဂုံတော်ကျေးဇူးတော်မြင်တယ်။တန်ခါတော်ရှင်မြတ်တဲ့ဂုံတော်ကျေးဇူးတော်မြင်တယ်။ဖရားပေါ်လည်းတန်တရားကင်းသွားတယ်။တရားပေါ်တန်တရားကင်းတယ်။အာနောက်ပြီးတော့တန်ခါပေါ်လည်းတန်တရားကင်းသွားတယ်။ကျင့်နေတဲ့တိတ်ခါပေါ်မှာလည်းပဲအခုဥပဒနာကျင့်နေဖောင်းနေပိနေမှတ်နေကျေးဇူးတော်ရှင်မဟာစီဆရာတော်ဘုရားကြီးနီးတေချာရှင်မြတ်တဲ့ယောဂီဟာအဲ့ဝါတန်တရားဖြစ်เสียလိုပါ။ဓမ္မညံဘုံညံကိုကျေးဇူးရနိုင်တယ်။တန်တရားလည်းဖြစ်တယ်လို့ထည့်ပြောတာနော်ယောဂီတို့။အခုကနီးမျိုးစုံပေါ်နေတယ်မဆရာမလို့ပါဘူးကွာသိပြီးတာပဲအဲ့ဒီတည်းလည်းပေါ်နေတယ်မလားဘလို့ပဲဝါမပုံကိုယ်ကိုပြောတာမဟုတ်ဘူးဓမ္မကိုပြောနေပါလေအဲ့ဒါသေးသေးချာချာမှတ်ပါသေးသေးချာချာမမှတ်ရင်လမ်းတွဲပြီးတာမှတ်တော့လမ်းတွဲပြီးလမ်းချော်ပြီးမညာဘုရားမရဘူးအဲ့ဒါသေးသေးချာချာမှတ်သူ့ဘာသူမှတ်လို့မရတဲ့သင်္ခါရုပ္ပကံညာရောက်ရင်သူ့ဘာသူမှတ်လို့မရဘူးအဲ့ဒါတော့သူ့ဘောသူ့ဘာသူကြည့်ရ
ada nangwe ma dulu jauh ni barai. Eh, kuba kau ni thay ni thay ni kah malay yunan nama nol dua yang tuin. Ada ambu bawa macam mana? Tamara abis jenji, macam buipa tanah abis. Tiri jaja abis. Tamara lu, tamara bulu ya. Ay tamara buipa tanah thay ni thay jero jero biu deh ya. Cini macam bu. Kuna yunan nol dua yang tuin. Yunan nol dua ni alam mahuk. Ada ambu bawa tamara alam macam. Ti bida abis ti leka thay tu kau lu kau mah dulu jauh ni ya. Eh. Ada mama dulu, tabohari mama dulu. Jadi ngada wajo ngada cakap saja deh. Macam ini dia loh. Nalung ti bil dulu jadi. Tuh mana ni je ni mana? Yo itu taboh paye lah. Ni baru apa dulu, macam dulu dulu begini. Ada. Jadi siaroh biayi dia. Tuh amatan ni je ni. Amatan ni je no tuh ni yang amatan kau pun. Kau tuh mata itu mesti dah mahu dia. Jalan kaki agak sah sih. Yo dia jalan kaki ada mana? Jalan kan ya tu buat kau mah temari ada siapa mah mesti benda tibi orang lu yang lah. Eh aku dia ni dah jauh itu. Temara tu temara tibi ini dia orang lu orang bodoh orang bodoh orang bodoh. Jauh mata kara kemari tu itu cang temari tu cang kau ini orang bodoh orang bodoh. Bodoh orang ke sami temar orang ke sami. Wibah dan apa dia tu temara dia. Wibah dan apa dia temara dan apa dia. Pega tau kau mian orang. Kalau bahama dia tu bahu tu mian orang. Kau kaya dah orang tu lang siapa mesti ada dia lah. Tuah bah, ini apa sih macam sih be? Hodam lah. Beri tiada, sama ada tiada. Tiada cakap dengan berdua berdua mana? Tiada, panah tiada, lupa dia mana? Sama ada tiada, tiada ubah mana? Tiada, kau kau mimi aja dia. Ada mulu, mulu, tori kau ni macam tu. Lepas tuan dia, ram berdua, ram berdua. Cepat cepat, tegak, kau berkiti, jauh jauh, kau terkarat, sunten jadi sih. Terkarat jauh jauh ni dia. Kau ubah mana? Kau ubah mana? Ram berdua, ram berdua, kau ada kau kau, ubah mana? Thailand Thailand kau. Cakap ni saya beri ni news pun beri dia kau ni dia amalu. Tak kalah saya dia ni orang bodoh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  tu tak kalah tu mari dia buat. Tu mari dia buat buat amat. Kau wibat nak dia buat apa? Tak kau ni ada tu jero kau ni deh jauh jauh dah jauh dah. Eh, ada hololo di lo jah caw ma hololo jauh ni dah jauh itu, hala. Ayo, ni ni lo. Tiada nak tiada ada lekar, nalo tu ni kacau. Tanya di kencing tuan, dia ada tuan, tanya kencing tuan. Oh, huruan itu nama tengkar dia, huruan itu nama tengkar dia. Ada mana saya beri ini, kuda, sama hari boleh. Uya ume, naya ume, dia ume. Saya beri dia boleh, boleh semua lek. Oh, uya mana amlo jenis kacau, nanti jadi yang nalo tu lek. Macam mana dia tuan beri nalo tu lek? Mana boleh dia beri nanti, beri jauh ni muda. Jadi yang nalo tu lek, uya mana amlo jenis dia mau juga. Oh, saya ada dan saya beri dia uya mana dia ada lek. Oh, pelan lagi, nyalan lagi, pelan lagi, nyalan lagi, senyala kah senyala. Tambah kah boleh kah boleh, wibat mana aru lagi. Oh, ni mana nak kiri aku lah. Alah, kaya ni ari, yasi jari, ari jadi loh, mama roh na. Eh, alah, bu, kaya ni ari, yasi nya. Mama jadi ni, sudah dia roh lingali sujudi nya yaun, jadi loh si masih si aru jaya lingali sujaya yaun, time bi me. Orang media, cuma ni leh, jangan nampu. Jangan jodih ni, mana sihnya? Nenek boleh, anak dah, dia ni bangun, boleh macam, cuma ni leh, jangan nampu. Jangan jodih ni, mana sihnya? Nenek boleh. Nada, iya nebawe, saya dah begawe maba mada dah mabisa wibadi dari nohuda, yang oh maganu dah dani dah dawe nalom jaya usurawanu saya dah suja gunlo maja gunlo puanya aduja gunlo, maba mada dah memilih lebo bosa dah menija gunle, bisa aku ngono bido nakagalanai. Pisah dia nyong dong leliang ya kita nawa gagalan naik wibadi dari no. Siye gaya gaga amru gaya lejeh huye. Siye gaya gaga menyam punya noya diari amru gaya lejeh huye. Nalum mataya jendih mahu dan masih jawab segole. Yang ikat duduk biaya jendih amagan susu dudam ya suaviaru anu dadani semua cibawi anu dadani. Doi no ya tong ya pin tong ya bezi semua ro mujer pavi. Thank you.